Dekai peribaka ha, apie syabu kakhe labare. Senyai mwede mune, mapuyen jomuga, peribaka hu pomo sowa zike bare. Pine pumyo do dalayen, lupuazi naku aja, piele mut zondaya, ya domala sura garo, megon tosiaba. Yongji mu longa machirore, lupuazi naku jama, tinyene pumyo mu pilabo sura, kakhe de kisababe. Dekai pinema, chop you two siwai songlu, should the bawa dangwe lokalu, simen genji rishini bime. Data can you got a Kanzago Mia Jabau? Dajan, you can't did that to a Pilebu Piga, Napan Lu Puezija, Jonji Muti Sauchin, they are obri Sumu Jingada, Diga Pietelu, Nangi Lila Duriga, don't that Jabar Kamia Chokon Wido Katon, you swim at Katon Sian and Mesa Dijamare, Katon Poto Glipibare. You can get an IPC, Dia, a Jondiado, you know, sub determination local. Go by Ocho Quen, go by Piatan Quen, Mimi Ganjama, Mimi Panti Pine Quen, Sonchon Nello, the Lomio Pinia, the Lomio Tungaba. Yakan Yene Patabido General, Dita Pompio ye net Pile Zeme Jangiare, she there. Now Biro, Dita Pompio ye look door leve, Mapile Name Jangiare, she there. Not to Kuaro, General Acha Jangiare, she. ကျွန်တော်တို့ကဆင်းရဲမွဲတေမုံကကျွန်တော်တို့ခုနှစ်ဆင်းနဲ့ရှေ့ရခိုင်လုံးရှိတယ်ပြည်ထောင်စုအစိုးရအနေနဲ့ဆရာအခုရခိုင်ပြည်သူလူထုရခိုင်လွတ်တော်ရင်းနဲ့ကင်းကွာနေရတယ်ဘာကြောင့်ကင်းကွာနေရလဲဆရာရခိုင်လွတ်တော်နဲ့ရခိုင်ပြည်သူရခိုင်လွတ်တော်နဲ့အစိုးရနဲ့ကင်းကွာနေဆိုတဲ့အချက်ကရခိုင်ပြည်သူတွေနဲ့ရခိုင်လွတ်တော်ရဲ့ရည်ကြည့်ပြီးရခိုင်ညွှန်ရည်ရဲ့သဘောထားအ
ဒီကတော့ဒီလူခွင့်ကမရှိဘူးဥက္ကဋ္ဌဖြစ်တယ်ရခိုင်လူမျိုးတွေလည်းပါတယ်ချားတော့ရခိုင်လူမျိုးတွေလည်းပါနေရမှာမဟုတ်လားဟုတ်ကဲ့ပါပါတယ်သို့တော့ရခိုင်နေရတဲ့ဘောတဲ့အစ်မှန်ကိုမထုတ်ဖော်နိုင်ဘူးဆရာဆန်နာကမပြောရင်ဖြစ်ပါတယ်သို့တော့ကြေညာကိုပြောင်းလဲဖြည့်ရှင်းနိုင်မှုအတွက်ကတော့ဖွန်ဖြည့်လုပ်ငန်းလည်းပဲအဓိကအချက်တစ်ချက်နဲ့ဖြစ်ကိုပါကိုပါရမယ်ဆိုတော့တခြ
lot of tai yak ni de yan nya yi yo yan nya yi so ra ro anabai apwe sin sin bo a ri yan nya yi ya de ge be sait tha shi me so yi pyan pi lo tin myet lo de san na shi me so yi phit nai ye lo chano mi de ma phwin pyo lo di paripakha ri phit kae de lo chano ma yong chi yu yakhan yi di shauk thwin ya အဲ့ဒီအခြေအနေကိုကျွန်တော်တို့ကလက်တလောထပောက်ခွာလာတဲ့ပြဿနာမဟုတ်ပါဘူးရခိုင်ပြည်နယ်လွတ်တော်နဲ့ရခိုင်ပြည်နယ်အစိုးရနဲ့အစမပြေလို့ပောက်ပွားလာတဲ့ပြဿနာမဟုတ်ဘူးဒီအစိုးရနဲ့ဒီလွတ်တော်မပိုင်ညီကြတဲ့ကဒီအခြေအနေကြီးကဖန်တီးထားခြင်းခံခဲ့ရတယ်ဒါကိုကျွန်တော်တို့အသိမှတ်ပြုလို့လိုက်ပြီအဲ့တော့ဖန်တီးထားတယ်ဆိုတဲ့စကားလုံးပါပါတယ်ဘယ်သူတွေကဖန်တီးနေရလဲဆရာက
ไอ้ตรงเนี่ยนี่ๆหน่วยเนี่ยหลูတွေရဲ့ပတ်သက်မှုတွေရှိနေအဲ့ဒီအကျိုးစီးပွားတွေတိဆောက်ဖို့အတွက်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့အဲယုံကျေမှုနဲ့တောလို့ရှိရင်ရတယ်ရူရောလို့နဲ့တောလို့ရှိရင်ရတယ်လို့ဒီရေခဲတောင်ထိပ်ပိုင်းကိုမြင်ပေမဲ့အဲ့ဒီရေခဲတောင်ရဲ့အောက်မှာကျွန်တော်တို့မတူညီမှုတွေရှိတယ်ဒီမတူညီမှုတွေကိုတူအောင်လုပ်လို့ရပါမလားဆိုတဲ့အချက်ပေါ့နော်ဒီအချက်ကိုအဓိကစဉ်းစားစစ်ရှင်တယ်ဆိုတော့ယုံကျေမှုတိဆောက်ကြမယ်ဆိုရင်သူတို့ဘက်ကဟိုဖြစ်နိုင်မလားဆိုတဲ့အဖြေလေးလို့သေးတယ်ရှမ်းပြည်နေပြီးရင်ရခိုင်ပြည်နေကဒုတိယအများဆုံးတော့ဒါတော့မှန်ပါတယ်ဒါပေမဲ့ကျွန်တော်ထစ်တွေ့တာကတော့ကျွန်တော်တို့ရခိုင်ပြည်နေရဲ့ဘုဒ္ဓရာမောင်တော်ဒေသမှာအထူးအဖြစ်ချထားတဲ့ရံပုံငွေတွေကိုပါထစ်တွေ့လို့ဒီလောက်ထိမြင့်နေတယ်အဲ့လိုပဲယူဆတယ်တကယ်ရခိုင်တိုင်းရင်းသားတွေအတွက်ပတ်သက်မသုံးဘူးပြောကြတာလားဟုတ်ကဲ့ပါဟုတ်ကဲ့ပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ need and want ဆိုတာရှိတယ်အမှန်တကယ်လိုအပ်တာရှိတယ်ခွဲထားမဲ့အတားအဆီးတွေကိုမခွဲဘဲနဲ့ဝိုင်းနေထားလိုက်ပါလုံညိုရွတဲ့စိတ်မချဘူးပြောရင်ဘေးကနေထိမ့်သိမ့်မဲ့လူတွေဝိုင်းထားပေးပါတခုအဖြစ်ဝင်ထိမ့်လို့ရအောင်ခွဲထားတဲ့အခါကျတော့စောင့်စီတယ်ဗျအဲ့ခွဲထားတဲ့ရန်တရားကြီးကိုဖယ်ပြီးတော့အရက်ဘက်လူဖွဲ့စီရီယာနေပြီးတော့ trust building လို့ခေါ်တဲ့ပြန်လဲပြီးတော့မှယုံကြည်မှုတည်ဆောက်တဲ့ရန်တရားကိုကျွန်တော်တည်ဆောက်ကြည့်မယ်ဆိုရင်လည်းနံပါတ်1ဒါဖြစ်နိုင်တဲ့လမ်းကြောင်းရှိတယ်လို့ကျွန်တော်ထင်တယ်နံပါတ်2ကကျတော့ဖွံ့ဖြိုးတိုးတက်မှုဆိုတဲ့နေရာမှာရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုတစ်ခုတည်းကိုမစဉ်းစားစေချင်ဘူးကျွန်တော်တို့ရဲ့နံပိုင်းဆိုင်ရာစိတ်ဓာတ်တွေဖွံ့ဖြိုးလာဖို့လေလိုအပ်တယ်အဲ့ဒီနေရာမှာတော့ကျွန်တော်တို့အရက်ဖွဲ့ဖွဲ့စည်းတွေရဲ့အခန်းကဏ္ဍအရေးကြီးလာတယ်သ
ตาธนาอีบาตาอีหลุช่าได้อภิเษกที่เยจิลาได้ตลอดตาธนาอีบาตาอีอมีตัดพี่รอมงค์ดีอาริกวานีราမျိုးတော့မဟုတ်ဘဲနဲ့တကယ်ကိုကျွန်တော်တို့ဗုဒ္ဓဘုရားပြောတဲ့တရားကိုပဲချင်းကပ်စေပြီးတော့ကျွန်တော်တို့သွားမယ်ဆိုရင်လည်းဖြစ်နိုင်တယ်ကျွန်တော်တို့လူငယ်တွေအနေနဲ့ကတော့မပြတ် ဒီပလိုမတ်တွေကိုလုပ်နေအောင်နေရတော့အားလုံးပြီးမှာမဟုတ်ဘူးအစိုးရနဲ့ပြည်သူနဲ့ရှိတ်ဆက်ပြီးတော့တသားတွေသွားမှတာလေကျွန်တော်တို့အဆင်ပြေမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့တက်မှုကရခိုင်ရေးကိုပြည်လဲဇင်မလားဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဒီဗီဒီဘေးကတွေ့ဆုံမေးမြန်းကနေရှိပါတယ်အဲ့ဒါကိုကြည့်အောင်ပါကျွန်တော်တို့ရခိုင်ပြည်နယ်ကတော့ဗမာပြည်တွေကပြည်နယ်တွ
ဒါပေမဲ့အဲ့တစ်ခုဖြည့်ရှင်းရုံနဲ့ရခိုင်ပြည်သနာဖြည့်ရှင်းနိုင်မလားဆိုရင်တော့ဖြည့်ရှင်းမှုခက်ခဲပါလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ရခိုင်ပြည်သနာတိုင်းသားပြည်နယ်တစ်ခုရဲ့ပြည်သနာဖြစ်တယ်။နော်အဲ့တော့တိုင်းသားပြည်နယ်တစ်ခုရဲ့ပြည်သနာမှာတိုင်းသားပြည်သူတွေရဲ့တန်းတူရေးပြည်သနာသူတို့ရဲ့လုပ်ပိုင်ခွင့်ပြည်သနာနော်ကိုယ်ပိုင်ပြဌာန်းခွင့် Federal ပြည်သနာအဲတရားစာရခွဲမှုပြည်သနာစသဖြင့်ပေါ့နော်။ဒီအစိပ်ပိုင်းအများကြီးပါတယ်ဗျာ။အဲ့ဒီသူတို့ရဲ့လုပ်ပိုင်ခွင့်တွေမရမပေးဘဲနဲ့မရဘဲနဲ့ကျွန်တော်တို့ကပြည်သနာကိုလုပ်ဖြည့်ရှင်းမှာ။ ဟုတ်လားရှိကျွန်တော်တို့ဒီငြိမ်းဆွေးနွေးပွဲမှာဖရဲပြည်သနာကိုဆွေးနွေးတဲ့ဒီ sorry ငြိမ်းဆွေးနွေးပွဲမှာတော့မှရခိုင်ပြည်နယ်မှာတော့အမျိုးသားအစ်စင်နိုင်ငံရေးဆွေးနွေးပွဲလို့ခုခွင့်မပြုသေးဘူးเนาะစံစစ်တွေဖြစ်တဲ့ဧရိယာဖြစ်တဲ့ဆိုတော့အကြောင်းပြကြအောင်မှာမရှိဘူးအဲ့တော့ဒီလိုနိုင်ငံရေးပြည်သနာတွေမဖြစ်ရှင်းပဲနဲ့စီးပွားရေးပြည်သနာဒီတသက်ဖြစ်ရှင်းုံများနဲ့ရခိုင်ပ
ုးမှုမှုကိုခိုင်ခိုင်မာမာတိဆောက်တဲ့လို့မြင်တယ်ကျောသားရင်သားမခွဲခြားတဲ့တရားဥပဒေစိုးမှုကျွန်တော်နိုင်ငံမှာဥပဒေရှိပြီးသားပါဆိုတော့အဲ့ဒါကိုနံပါတ်1အစိုးရကလုပ်အောင်လို့ကျွန်တော်အဲ့အမြင်ရှိတယ်ဒါနောက်တစ်ခုကနိုင်ငံတကာအဖွဲ့အစည်းတွေနဲ့ဆက်ဆက်ပြီးတော့မှဒီပြဿနာကိုဖြေရှင်းဖို့လိုလိမ့်မယ်ကျွန်တော်ထီးထီးနိုင်ရဲ့နိုင်ငံတကာနိုင်ငံမဟုတ်ဘူးကျွန်တော်မှာခက်ခဲအများကြီးတွေ့သွားလိမ့်မယ်ဒါအစိုးရပါအဲ့ကျွန်တော်မြင်တာနောက်တစ်ချက်ကတော့ဒီ grassroot ပေါ့နော်ဒီအောက်ခြေကျွန်တော်တို့လူမှုအဖွဲ့အစည်းနှစ်ခုကြားမှာအောက်ခြေတွင်စား moderate ဖြစ်တဲ့လူတွေချစ်ချစ်ခင်ခင်ရင်းနေတဲ့တဟဆာရဖြစ်တဲ့လူပတ်ဝန်းကျင်ကိုဖန်တီးလူစိတ်ရှိတဲ့လူတွေကအမြင်မတူမှုတွေကိုဆွေးနွေးမှုလို့တယ်ညှိနှိုင်းမှုလို့တယ်စသညှိနှိုင်းခါစားမှာကျွန်တော်တို့တစ်ဖက်နဲ့တစ်ဖက်နဲ့အခက်အခဲတွေဖြစ်နေမယ်ဒါကြီးကိုပြိပခါကြီးဖြစ်မသွားအောင်ထိန်းပြီးတော့နှစ်ဖက်ကလောက်ရလိမ့်မယ်လို့ကျွန်တော်မြင်တယ်လို့ရင်ကျွန်တော်တို့လမ်းစာတစ်ခုအဖြစ်တစ်ခုပြန်ထွက်လာပါလိမ့်မယ်နိုင်ငံရေးအရာဖြစ်နေတဲ့ပြဿနာတွေရှိသလိုနေမြေသိမ်းပိုက်ရဲ့မူဝါဒတွေအောက်မှာလည်းဖြစ်နေတဲ့ပြဿနာတွေရှိတယ်။ဥပမာပေါ့နော်1882မှာတစ်ကြိမ်1940မှာတစ်ကြိမ်2012မှာတစ်ကြိမ်ဖြစ်တဲ့ဒါပေမဲ့တလအတွင်းမှာကျွန်တော်တို့လူရေ6သိန်း9သိန်းလောက်တစ်ဖက်နိုင်ငံကိုထွက်ပြေးတာတခါမှမရှိခဲ့ဘူး။အခုကတော့အဲ့လောက်ထိလည်းပြဿနာမကြီးဘူး။ဒါလို့ဆိုတော့သူတို့တွေကိုနောက်ွယ်ကနေပြီးတော့ကြိုးကန်ရှယ်လီနေတဲ့အင်အားကြီးတဲ့အဖွဲ့အစည်းတွေရှိနေမယ်ဆိုတော့အဲ့လိုအင်အားကြီးတဲ့အဖွဲ့အစည်းတွေကနေကြိုးကန်ရှယ်လီနေသမျှတော့ကျွန်တော်ဒီပြဿနာလေလေနဲ့ညင်ဖို့တော့မလွယ်ပါဘူးလူတွေ6သိန်းလောက်ခုနဆရာကြီးပြောသလိုပဲထွက်သွားတာနဲ့အမျှအဲ့မြာတွေကိုဘသူတွေကဝင်ပြီးတော့ grabbing လုပ်နေပြီလဲဆိုတာနံပါတ်1အဲ့ဒါအင်အားကြီးနိုင်ငံတွေရဲ့အခန်းကအဲ့ဒါတခုပါကျွန်တော်တို့ ਨੇ အနည်းဆုံးတိုင်းပြည်တခုအင်းကြီးကုမ္ပဏီကြီးတွေအင်းကြီးကြီးကုမ္ပဏီကြီးတွေခုဝင်လာပြီဒါလည်းအင်အားကြီးနိုင်ငံရဲ့ဆော့ဖက်မှုတွေမှာပါတယ်ကို community မှာလည်းသူတို့ရှိတယ်သူတို့ community ထဲမှာလည်းပဲကိုရှိတယ်ဆိုတော့ဒီအဖွဲ့အစည်းနှစ်ခုစလုံးရဲ့ရခိုင်ပြည်နယ်မှာရှိနေတဲ့ဟိုဘက်မှာတော့ဘာမှမဖြစ်ဘူးလို့ပဲပြောလို့ရတဲ့သဘောမျိုးဖြစ်နေတယ်ဒီဘက်မှာဘာကြောင့်ဖြစ်နေရလဲရခိုင်ဒေသကိုပြောင်းပြီးတော့စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဟုတ်ရခိုင်ဒေသမှာမူရေးဆေးဝါးအများကြီးအကျိုးစီးပွားတွေကိုအလွတ်လုပ်နေတာကျွန်တော်တို့တွေ့ရတယ်။မောင်ခိုလုပ်ငန်းတွေမောင်ခိုတွေဆိုလို့ရှိရင်ဒါစစ်တကသူတွေလည်းပါတယ်။ပါတယ်။အားလုံးပါတယ်။အကျိုးစီးပွားကိုရှာဖွေနေတဲ့ပုံစံတွေအများကြီးပါတယ်။တခိုင်ဒေတာဖွံ့ဖြိုးရေးဟာဟိုတခိုင်ဒီငယ် AI နဲ့တက်ဆင်နေတာဆိုလို့ရှိရင်ဒါကျွန်တော်တို့အမြင်ဆိုလို့ရှိရင်ဒါလုံးဝမတက်ဆင်ပါဘူး။ရခိုင်ပြည်နယ်ကဖြစ်တဲ့ပြဿနာကဒေတာဖွံ့ဖြိုးရေးနဲ့နှိမ့်ရှင်ပြုတ်မှဆိုတာအနာတရားစီးတရားပါကျွန်တော်။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်။ဒီရခိုင်ပြည်နယ်ရဲ့တည်ငြိမ်ရေးဟာစီးပွားရေးဖွံ့ဖြိုးမှုအပေါ်မှာအများကြီးမူတည်ရလို့ထင်ပါတယ်။စီပွားရေးဖွံ့ဖြိုးမှုရှိမှာပဲနိုင်ငံရေးအရာတည်ငြိမ်မှုရှိနိုင်ပါတယ်။နောက်တော့စီမံကိန်းအစိုးရရဲ့စီမံကိန်းအလုပ်တွေဟာပြည်သူ့ရဲ့ဆန္ဒနဲ့ပြည်သူ့လိုအပ်ချက်နဲ့ကိုက်ညီမှုမရှိသေးဘူး။ကုမ္ပဏီတွေရဲ့ဆန္ဒလိုအပ်ချက်နဲ့ကိုက်ညီမှုကပိုပြီးများနေသေးတယ်။ဒါကိုလည်းထွက်တော်တွေမှာသုံးသပ်ဆွေးနွေးဖို့ဒါကိုလည်းကျွန်တော်တင်ပြချင်တယ်ပေါ့။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်။ပြည်နေမဲ့ပြည်လည်မဲ့အကြောင်းကြားတွေရှိတယ်။
เอ้าสิ่งมือเดียวมึงเนี่ยมีไม่ยามไม่พิจารณามีอาทิตย์ถ้าขยันอะไรก็จะโน้ดีแต่เนี่ยเป็นเด็กเสียเลี้ยงกูมาขยันเป็นมาอันยาส่งเช้าเช้ายาขยันนุ่งจอดเลยบ่เนาะดาวพิเศษมึงเนี่ยฐานะฟื้นเสียเรื่องเนี่ยพิเศษมึงเนี่ยเป็นไรล่ะสิ่งดาพิเศษบ่เนาะนั่นเนี่ยสักความมุ่งสิ่งเนี่ยแต่เรื่องเสียงเออเดบิวต์จะโน้ดลุกไล่ไม่สูงเลยเนี่ยสักความมุ่งปั๊บปั๊บไปหัวเลยเนาะนั่นกูก็จะโน้ดดีดับลมเนี่ยพัตตาเย่เย
ကျွန်တော်ကခွေးဝေမှုမငင်မြမှုရယ်ပြီးတော့တရားစာတတ်နဲ့ပတ်သက်ပြီးတော့ပွင့်လင်းမြင်သာမှုမရှိဘူးဒါတွေလည်းတစ်ချက်ပါတယ်ဒါလည်းလုပ်ဖို့သူတို့မှာစံနှပြင်းပြတဲ့ချက်နေ့ချက်ကသူတို့အဲ့ဒီဥပဒေတွေကိုလိုက်နာဖို့သူတို့မှာ ready ဖြစ်နေတယ်နံပါတ်3ကကြတော့ကျွန်တော်တို့တွေဟာခြံစည်းကိုဒီဆရာပြောတဲ့စကားပဲခြံစည်းကိုဟပေးပြီးတော့ဟပေးတဲ့လူကိုကျွန်တော်တို့အပြစ်မမြင်မဲနဲ့ရှိနေတဲ့သူတွေကိုသူဝင်နှုန်းငါဝင်နှုန်းနဲ့တန်တရားနဲ့ပွားနေတာအမုန်းပွားမှုဖြစ်စေတယ်လို့ကျွန်တော်နောက်ဆုံးတစ်ချက်ကတော့ခုနဆရာတို့ပြောတဲ့ပါပြီးသွားပြီ มุ่ยไก่นี่โกไถ่เต็มหมดเลยมุ่ยเสวาเราตีตะหลอกก็ขบักกะลาละหมดกูชั้นปีเนี่ยบักก็นี่ซีเซนลาไปยะคันปีมาเสกั่วดีผิดไปยะคันปีมาอะดิอปอกก็นี่ชั้นซีโอหะไปดิอปอกก็นี่ถั่วกว่าเดี๋ยวเราติจ่าได้เฉยတော့ဘယ်သူမှเบลอยาไม่เมคนတော့မဟုတ်ပါဘူးဒါပေမဲ့ဘလော့ဒီဆောင်းလဲဆိုတော့စစ်မှန်เนี่ยยูต้าတဲ့စေတနာမှန်เนี่ยပြည်သူလူထုကိုကိုစားပြုတဲ့အစိုးရတရက်ပေါ်ပေါက်ဖို့လိုတယ်လို့ထင်ပါတယ
ဒီကြားရတဲ့အဆိုးရတိုင်းဒီရခိုင်ပြည်နယ်ဒေသဖွံ့ဖြိုးရေးကိုမျက်နှာလုံနေတာပါအဲ့ဒီကြားရရပဲပြဿနာကြီးကြီးထွားလာပါတယ်ရခိုင်ရေးရအဲ့ဒါနဲ့ရခိုင်ပြည်နယ်ကနေပြီးတော့ပြောလိုက်ပါတယ်အဆိုးရကိုထမင်းငါလို့ဖြစ်တဲ့ပြဿနာမဟုတ်ပါဘူးလို့ဟုတ်ပါဘူး